ရွေးရတဲ့မိုးရဲနေတဲ့ချေပလာနဲ့မြစ်တာဝေးကြတဲ့ပွဲမှာလူငယ်တွေပြည်သူတွေဆွေးဝါးရောင်စည်းကြောင်းတွေကချင်အေးအော်လေးအသက်တစ်ခုလမ်းပေါ်ကိုရှမ်းထွက်ကြရန်ကုန်မြို့နယ်ကမှာသွေးနဲ့ရင်းပြီးဆက်အာဏာရှင်ကိုတော်လှန်ခဲ့တဲ့2009ရွှေဝါရောင်လှုပ်ရှားမှုကြီးဟာရှင်းနှစ်တည်တည်ပြင်းမြောက်တဲ့အချိန်ရွေးကောက်ပွဲနီးလာချိန်မှာတော့ရွှေဝါရောင်ကွန်ရက်ကအချက်၄၀ထုတ်ပြန်ခဲ
ဲ့ပါတယ်62ခုနှစ်တရားအခုဒီချိန်ထိမြန်မာနိုင်ငံရဲ့အပေါ်မှာဆက်ရနာရှင်အရေးအဝါဒတွေဟာအင်အားကြီးမားစေလို့ပြောလို့ရပါတယ်ဒါကိုပြည်သူလူထုပြည်သူလူထုတွေအနေနဲ့မိမိလက်ထဲကိုကြောက်ကြည့်ကြတဲ့မဲတပြားနဲ့ချိန်မုံနိုင်တယ်ဆိုတော့ပြောချင်ပါတယ်1990ရွေးကောက်ပွဲပြီးအရတားအစိုးရကအနိုင်ရတဲ့အခါစေဥချိုရေးအာဏာပြန်ယူခဲ့တာကြောင့်နိုင်ငံရေးအတိုက်ခံအနေနဲ့စေအစိုးရကိုနှီးမြှို့မြှို့နဲ့တော်လှန်ခဲ့ကြပါတယ်1993ကနေ2000အထိ15နှစ်တိုင်တိုင်အချိန်ဆွဲလာတဲ့ခိုင်မာတဲ့ဖွဲ့စည်းပုံမူပေါ်ပေါက်လာပြီး2010အစိုးရအပြောင်းအလဲနဲ့ရွေးကောက်ပွဲရလဒ်ကိုရောက်လာခဲ့ပါတယ်ကိုလိုချင်တဲ့အစိုးရကိုမဲညစ်ခြင်းမရှိဘဲရွေးကောက်ပွဲအောင်မြင်စွာပြီးဆုံးဖို့ရှင်ဝါယောင်တန်ဃာတော်တွေကပြည်သူတွေဘက်ကရည်တည်ပြီးတွန်းအားပေးနေမယ်လို့ရှင်းပြပါဗျာ။အဲ2000ဒေါ်လာရဲ့အဓိပ္ပာယ်ကကဒီတနင်္ဂနွေလုံးမို့စစ်အာဏာတွေကလွှမ်းမိုးပြီးတော့နေတာ။တန်ဃာတွေကမေတ္တာသုံးယူပြီးတော့မေတ္တာဓာတ်တွေမေတ္တာတရားတွေလွှမ်းခြုံပြီးတော့ဖော်လွှမ်းလိုက်တယ်လို့အဲ့လိုပြောလို့ရတယ်ပေါ့နော်2015နိုဝင်ဘာလမှာကျင်းပမယ်ဆိုတော့ရွေးကောက်ပွဲအပေါ်မှာအခုဆိုရအောင်တန်ခါတော်များဆင့်နေပြည့်အခါအနားမှာပြည်သူတွေဘက်ကလည်းပဲမိမိလိုချင်တဲ့အစိုးရကိုမိမိဖန်တီးခွင့်ရှိတယ်အရသာအစိုးရကိုလိုလို့ရှိရင်အရသာပါတီကိုမဲပေးပြီးတော့ဆင့်အစိုးရကိုလိုချင်တဲ့ပုံစံတွေကတော့စစ်သားပါတီကိုမဲပေးကြပါလို့ပြောအောင်ပေါ့နော်ရွေးကောက်ပွဲကလည်းအခုကြေညာချက်ပါအတိုင်းတန်တန်ရှင်းရှင်းမဲညင်းရှင်းမရှိဘဲနဲ့အာမြင်မြင်နဲ့ပြည်စည်းဖို့အတွက်ကိုလည်းဆိုအောင်တန်ခါတော်များအနေဖြင့်မိဘပြည်သူများတွေရဲ့နောက်ကနေပြီးတော့မမမမစောက်ကြည့်ပြီးတော့တောင်းအားပေးပါမယ်လို့ပြောရင်လည်းညီကောင်းချောက်တယ်ပါလား